ပြည်ထောင်စုတွေ့အတက်ခံရမှုနဲ့ပတ်သက်ပြီးအော်တိုဘားလ၁၄ရက်နေ့မှာတရားရုံးကိုလွှဲပြောင်းပေးမယ်လို့ထိုင်းအစိုးရအထူးရှင်းတွေတူကပြောကြားလိုက်တဲ့သတင်းကိုခမသားကတင်ဆက်ထားပါရရှင်။ ထိုင်းနိုင်ငံတောင်ပိုင်းကော့တောင်ကျွန်းမှာဗြိတိသျှဆုံတွေ့အတက်ခံရမှုနဲ့ပတ်သက်ပြီးမြန်မာအလို့သမားနှစ်ဦးဖမ်းဆီးခံထားရတာပါ။ဒီအမှုနဲ့ပတ်သက်လို့စိတ်ဝင်စားသူတွေမြင့်မာလာနေတာကြောင့်အများဆုံးကန်တွယ်ဖြေရှင်းဖို့ထိုင်းအနာပိုင်တွေအတွက်လိုအပ်နေပြီးလာမယ့်အော်တိုဘာလ၁၄ရက်နေ့မှာတရားရုံးကိုလွှဲပြောင်းမယ်လို့ထိုင်းအစိုးရရှင်းနေတူကအင်ကာနေမှာပြောဆိုလိုက်ပါတယ်။ဘာစ
มันนี่ยังไงไปโซย่าเช่นนี้ยาชิกะสมนั้นสิ่งสิ่งขนาดลายอุสิตีราหรือชิดลูกแต่ยังยุ่งเช่นนี้เนี่ยโจดินโซนีราหรือชิกะไปทีมุ่งเนี่ยเป็นแบบนี้หรอออกตัวมาแล้วสิ่งเลี้ยนี่มาจันทร์รู้แต่ยังยุ่งลุบยังตัวมา ท่านยังก็ดีมุ่งเนี่ยปฏิบัติสงสารเสียเสียเสียงขันซากูอัตุบาลคนนี้เนี่ยมันเนี่ยมาเป็นสุยาชินเดลเลตเทกูเป็นอะไรบิลูเปียวบาร์เลยลูกตามุ่งเนี่ยสุสัยขยันเดียมันงั้นตาลูกตัวมันอุกูอ่ะคุยไปด้วยมายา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 มันงั้นตาลูกตัวมันอ
ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ဆက်ပေးတဲ့အတွက်ကျွန်တော်တို့ထဲကတူကတက်တေကန်ဖြစ်တဲ့ပြောတယ်သူနဲ့တော့ကျွန်တော်စကားမပြောရသေးပါဘူးဘာဖြစ်ခဲ့လဲအကယ်လို့သူတို့လောက်ခဲ့မယ်ဆိုရင်သူတို့ဒီမှုနဲ့ပတ်သက်ပြီးဝန်ခံလိုက်ပြီလားပြီးတော့ရဲတွေကသူတို့တွေကိုဝန်ခံတင်တယ်လို့ပြောထားလား တာတင်ထားရတဲ့မြန်မာအလို့သမားတွေကိုရိုင်းတဲ့စစ်စစ်ခက်တဲ့ဆိုတဲ့တဲ့တွေထွက်ပေါ်နေတာကြောင့်လဲသူတို့အဖွဲ့အနေနဲ့ဒီကိစ္စအပေါ်ကိုအချက်လက်တွေအပြည့်စုံမရတဲ့အတွက်ထင်မြင်ချက်မပေးလို့ကြောင်းလဲပြောပါတယ်ဖန်စီခံထားရတဲ့မြန်မာနိုင်ငံသားနှစ်ဦးကိုပြခတ်တဲ့အော်တိုဘလာ၄ရက်နေ့ကကော့တောင်ကျွန်းကနေအချုပ်ရက်တက်တန်တိုးထင်းထင်းဖို့ကော့စမွေးကျွန်းကိုပို့ဆောင်ခဲ့ပါတယ